ဖြောင်းတဲ့စပင်မဲ့ဖြစ်ဖြစ်ကောက်တဲ့စပင်မဲ့ဖြစ်ဖြစ်စေးဝင်နှုံးကောင်းမှုအတွက်အရေးကြီးပါတယ်စေးဝင်နှုံးကောင်းမှသာလျှင်ဖြောင်းတဲ့စပင်လေးဆိုရင်လည်းဆက်သွင်းရတာတက်တာမယ်ဖြောင်းသားလေးကဝဝစစ်စစ်လေးနဲ့ကာစီခံမယ်ပေါ့နော်ကောက်တဲ့အခါမှာကျတော့လေလှပတဲ့ကောက်သားလေးဖြစ်ဖို့လိုတယ်ကြာစီခံတဲ့ကောက်သားလေးရချင်တယ်ဆိုလို့ရှိရင်တော့စေးဝင်နှုံးလေးကိုဒီချာချာခရီးဆိုင်ပေးရပါမယ်စေးဝင်နှုံးတေချာသွားပြီဆိုလို့ရှိရင်တောင်မှစံသားလေးကရေဓာတ်ပြည့်ပြီးတော့လှပဖို့အတွက်ဆိုလို့ရှိရင်ဒီလိုနာနိုခန်းလေးနဲ့ကြောလိုက်ပြီးတော့မှုတ်ပေးပါတယ်ဒီစပင်လေးဆိုလို့ရှိရင်တော့စေးဝင်ရာခိုင်နှုန်းရနေပြီပေါ့နော်ဒီလိုမျိုးနာနိုခန်းလေးမှုတ်ပြီးတာနဲ့ရေဆေးမှဖြစ်ပါတယ်အဲ့ဒါမှဖြောင်းတဲ့စပင်နဲ့ဖြစ်ဖြစ်ကောက်တဲ့စပင်နဲ့ဖြစ်ဖြစ်ဆူဆူပြောင်ပြောင်ပိတ်ပိတ်ကလေးရက်လက်ကိုရမှာဖြစ်ပါတယ်အခုဆိုရင်တော့လေခုနလိုမျိုးဂမ်းမမုတ်ခင်စပင်နဲ့ဂမ်းမုတ်ပြီးတဲ့မှာစံသားလေးကမတူတော့ဘူးပေါ့နော်ပြောင်ပြောင်ပိတ်ပိတ်ရက်လက်ကလေးရလာနေပါပြီအဲ့ဒါကြတော့စံသားလေးကလက်ထဲမှာတင်ဒီလိုဂမ်းမုတ်ပြီးတဲ့အချိန်မှာပဲဝိတ်ဝင်ပြီးတော့နင်းနင်းတွဲတွဲလေးဖြစ်လာပြီဒီလိုပြောင်ပြောင်ပိတ်ပိတ်ကလေးဖြစ်လာတဲ့ခံစားမှုလေးရရှိပါပြီဒါဆိုရင်တော့စပင်လေးကစိတ်ဝင်ရခိုင်နှုန်းကောင်းပါပြီတမီခုနလိုဘီးဂျွန်လေးနဲ့လိုက်ဖိကြည့်ဖိအောက်အဖျားဒီဖိသွားကိုလုံးဝလေးခံအောက်ကဖိအရင်အလဲအဖျားဖိဘယ်လိုမျိုးအားကြီးထည့်ပြီးအရန်ကြီးဖိစရာမလိုเนาะဒီလိုလေးဖိအောင်နေတယ်ကိုလေသူကစိတ်ဝင်နှုန်းကောင်းတယ်ဆိုလို့ရှိရင်အဲ့ဒါလေးကတိတာတယ်ပေါ့နော်ဖိပြီးဆိုရင်လက်ကလေးကဒီလိုလေးဆွဲကြည့်လိုက်တော့ကောင်းချင်းတုပ်ကလေးလိုပဲเนาะကောင်းချင်းတုပ်ကလေးလိုဖြစ်နေပြီအဲ့ဒါဆိုလို့ရှိရင်ဒီစပင်လေးကစိတ်ဝင်နှုန်းအရန်ကောင်းနေပါပြီရေဆေးပြီးကြကြပြီးရင်ကောင်းမဲ့စံသားလေးပါဒီစပင်လေးက